ထောင်တော့အပြည့်ရေးတော့ပုံမှာကြာဆုံးခဲ့တဲ့မန္တလေးမြို့ကအာဇာနည်စစ်ခုနှစ်ဦးတွင်87နှစ်မြောက်ထိမ့်မဲ့အခမ်းအနားကိုမန္တလေးတံပါးဝရီတကျွဲကုန်းကအာဇာနည်ပြိမ္မာမှာပြုလုပ်ခဲ့ပါတယ်။အာဇာနည်တွေကိုရည်စူးပြီးတက်ရောက်လေးပြုတာအာဇာနည်တွေအတွက်နေဆုံးစက္ကပ်လူဒဏ္ဍာတွေပြုလုပ်ပြီးအများပေးဝေတာတွေပြုလုပ်ခဲ့တာပါ။ပြုသားလုံးရဲ့လူမျိုးကြီးတနင်္ဂနွေလူမျိုးကြီးလူမျို
ဒီဟာကကျွန်တော်တို့မိလျော်လူမရပါဘူးအခုထိမ်းမဲ့ခန္ဓာကိုမန္တလေးမြို့ကနိုင်ငံရေးအင်အားစုတွေကဦးဆောင်ပြုလုပ်ခဲ့ကြတာပါအာဇာနီ18ဦးကိုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါဝင်ဗကဒများအဖွဲ့ချုပ်ရပ်ဖက်ဖွဲ့စည်းတွေကတက်ရောက်အလေးပြုခဲ့ကြတာပါဒီနေ့အပွဲကကျွန်တော်ပြီးခဲ့တဲ့82နှစ်လောက်ကဒီမန္လေးမှာကျွန်တော်1300ပြည့်ရေတော်ပုံအတွက်မှာအာနာဖီဆာမှုပေါ့အာနာဖီဆာမှုအတွက်မှာဒီရဟန်း10ပါရဟန်း9ပါចောင်းသား10ယောက်ရဟန်း9ပါနဲ့ចောင်းသား10ယောက်အသက်ပေးသွားခဲ့ရတယ်ပေါ့ဒါကျွန်တော်ចောင်းသားတွေရဲ့ကြီးမြတ်တဲ့တမိုင်းကိုပေါ်ပြနေရတယ်ဖြစ်တယ်ကျောင်းသားတွေကအများတန်းဒီပြည်သူလူထုတက်တိုက်တဲ့တိုက်ပွဲတိုင်းမှာကျောင်းသားတွေကထိတ်ဆုံးအောင်ပါတယ်ဆိုတော့ဒီနေ့ဒီအာဇာနီ18ရက်ကိုထိမ့်မဲ့ပွဲတွေကတက်တည်ပြနေဖြစ်ပါတယ်အဲဒီတော့ကျွန်တော်ဒီကျောင်းသားရဲဘော်တွေရဲ့ရဟန်းအာဇာနီ9ပါးရဲ့ကျောင်းသားရဲဘော်10ယောက်ရဲ့ကျောင်းသားတွေဖြစ်ခြင်းဖြစ်ပါတယ်ထောင်တော့အပြည့်ရေးတော်ဘုံခရစ်တက်ခရစ်1939ခုနှစ်မှာလူထုတော်လှန်ရေးပြုလုပ်ခဲ့ရမှာကြာဆုံးခဲ့သူအာဇာနီ18ဦးရှိခဲ့တာပဲဖြစ်ပါတယ်ခင်ဗျာ